တော့ခဲ့တာကတော့ဖျားအမှုရှိသောတန်ခါဒုထက်ကိုဖြစ်နိုင်မယ်ဆိုရင်သာသနာကိုယိမ်မှန်းပြီးလူတဲ့အလူကအမြင့်ဆုံးဖြစ်ပါတယ်။ဘာဖြစ်လို့လဲ?ဖျားရှင်မှုရှိသောတန်ခါဒုရောရှိသမျှတတ္တဝါ32ပုံသာအားလုံးအတွက်ပါပါတယ်ဖျားရှင်ရဲ့အကြိုက်ဆုံးဖြစ်တဲ့သာသနာတော်ကိုယိမ်မှန်းပြီးလူရင်တော့အမြင့်ဆုံးအလူကိုရရှိပါလိမ့်မယ်။ဒါကြောင့်မလို့ခမင်းတပကံမဲ့လူလူပတ်စံတစ်ချက်ပဲလူလူတပေါင်းမဲ့လူလူပါပနာတော်ကြီးကိုယိမ်မှန်းပြီးလူကြပါဘယ်ပုဂ္ဂိုလ်မှမပါတော့ဘူးအင်မတန်မြင့်တဲ့အလုပ်ဖြစ်ပါတယ်ဒီလိုပါမင်းလူတဲ့အခါမှာလဲအများအဖြစ်လူတွေကကိုယ့်အတွက်ကိုဆူတောင်းပြီးလူကြဆွမ်းလူရင်ငါမျိုးသောအချို့ကိုရတယ်ဖက်စင်းချမ်းခေါ်ညံအသက်ရှိတဲ့စင်းလာတဲ့ချမ်းသာတဲ့ခေါ်အကြီးနဲ့ညံပြင်းတဲ့ကြီးနဲ့ဒီလူမျိုးနဲ့ငါရပါစေလို့အများအဖြစ်မသိပဲနဲ့လူကြတကယ်တမ်းကကြတော့ငါအတွက်မဟုတ်ပါဘူးဘသူအတွက်လဲဆိုတော့အလူကံပုတ်ကိုရပါစေဆိုတဲ့စေတနာနဲ့လူကြပါတယ်ဒါကြောင့်မလို့စေတနာသည်ကံမြောက်ပါတယ်ဘာပဲလူလူအလူကံပုတ်ကိုတွေ့ရကြပါစေဆိုတဲ့ဟောဒီလိုညံရှင်လိုက်မယ်ဆိုရင်အကျိုးပေးကတအားကွာသွားပါတယ်ဒီလိုပါပဲငါမျိုးသည်စွမ်းလူတဲ့ရေလူရင်နောက်ထပ်ငါမျိုးထပ်ပေါင်းတယ်ဖတ်ကြော်ချွေရေမြန်ဒါလည်းအလုံးသိပြီးသားပါဖတ်ဆိုတာဖတ်ရှင်းနေကြော်ကြော်ကြရတယ်ဂုံတင်းကြော်ကြရတယ်ချွေချွေရံပေါ်များတယ်ရေရေကိုဖောပေါလိုင်းလိုင်းတုံးရတယ်မြန်လင်းမြန်တွက်လက်ဖြတ်လက်တယ်ဒါကြောင့်မလို့အတူလေးတွေမှတ်ဖို့ကောင်းပါတယ်ဖတ်ကြော်ချွေရင်မြန်လို့မှတ်လိုက်ပြီးပြီးဖဲဆင်းချမ်းကောညံဖတ်ကြော်ချွေရင်မြန်ဆယ်ပါးသောအကျိုးကိုရေလူရင်ပေးပါဟာဒီလိုဆိုရင်ရေလူတဲ့အကျိုးကွာရေတပလင်းကွာတရာလားပဲတန်တယ်ငါဆွမ်းလူတာတပေါင်းလားတသိန်းလားဂုံတာဘာဖြစ်လို့သူကဆယ်ပါးရပြီးငါဘာပဲရမယ်ဆိုအကျိုးကပြောမယ်နော်ဒါပေမဲ့ရှစ်ရှစ်ခက်တော့မှဘုရားရှင်ခက်ကဆွမ်းကကြတာပေါက်ပေါက်ဆုံးလို့ဘာလို့ဖြစ်မှာပေါ့ရေမရှိဘူးလေဒီဘက်ကမှလူနေတဲ့ပုဂ္ဂိုလ်ရေမပါဘူးလားဆွမ်းလူရေပါတယ်နော်ခင်းချိုဆိုတာရေပေါ့ဗျာကဲဒါကြောင့်မလို့ဆွမ်းလူတဲ့ပုဂ္ဂိုလ်၅ပါးတည်းကျွေးပေးတာလားဆိုတော့ဟုတ်ဘူးနော်၁၀ပါးလုံးပေးပါတယ်၁၅ပါးတော့ဖြစ်ဖြစ်သွားမှာပေါ့ကဲဒါကြောင့်မလို့ဘယ်လိုပေးသလဲဆိုတော့အလူကံပုဂ္ဂိုလ်ရပါစေလို့အဲ့ဒါလို့စေတနာနဲ့လူကြရင်အော်တိုမက်တစ်ကိုလည်းပြန်ပြီးရရှိပါတယ်စေတနာဒီကံဖြစ်ပါတယ်ဒါကြောင့်မလို့လူတတ်ကြပါစေဒါနာကဲနေနေချေနေနေချေသွားတာခွဲလို့ပါဗျာကဲဒုတိယကြည့်ရအောင်ပဋိဒါနာအင်တန်ရည်ကြီးတယ်ပဋိဒါနာဆိုတာအမြပေးတယ်လို့ပြောပါတယ်ယနေ့လူတွေအားလုံးမပေးဘူးလားဆိုလူတိုင်းပေးတယ်ကိုယ်တို့ကောင်းမှုပြုပြီးလည်းအမြပေးတယ်အမြပေးတဲ့အတွက်ဘာလဲလို့မင်းမဖြစ်မတတ်တော့ဘူးအမြဆိုတာကိုပြုတဲ့ကောင်းမှုကုသိုလ်အားလုံးပေးလိုက်လူတွေအကုန်ရသွားတယ်ကွာဒီလိုပဲပြောတယ်လွယ်လွယ်ပြောဘလုံးမထွင်းနဲ့ပြောကြကျွန်တော်ယောဂီတို့ဒီနေရာလေးမှာနည်းနည်းတင်းရှင်းထားပြီးတော့မှတ်သားစေချင်တယ်အမြဆိုတဲ့အတိတ်ပဲကကောင်းမှုကုသိုလ်လုပ်နေတဲ့ပုဂ္ဂိုလ်ကနေပြီးတခြားသောပုဂ္ဂိုလ်များငါလူမျိုးလောက်ကြဆိုပြီးတော့မလုပ်တာလဲဆိုတိုက်တော့တာအမြဆိုတာမလုပ်တယ်တိုက်တော့တာဗျာအကုသိုလ်လုပ်နေတဲ့ချိန်မှာတိုက်တော့သလားဘယ်သူမှမတိုက်တော့ဘူးအကုသိုလ်လုပ်နေတဲ့ချိန်မှာဘယ်သူမှအမြမပေးဘူးဘယ်သူမှလည်းမယူဘူးကုသိုလ်ကောင်းမှုလုပ်နေပြီဆိုရင်မလုပ်တယ်လောက်ကြဟေအမြဆိုတာဘာလဲလို့ပြောတလုံးနဲ့မှန်ရင်လောက်ကြယောဂီတို့ရေအများဆိုတာလောက်ကြငါကောင်းမှုလို့မင်းတို့လည်းလောက်ကြနော်ဟောဒီလိုလောက်ကြလို့တိုက်တွန်းလိုက်တဲ့အခါမှာအမြပေးတဲ့ပုဂ္ဂိုလ်ကထုတ်လောက်တာဘသူရပါလဲပြောကိုရတာပဋိညာနဲ့ဆိုကိုရတာအမြပေးတဲ့ပုဂ္ဂိုလ်ရရှိခြင်းဖြစ်ပါတယ်စေတနာသည်ကံကိုရဲ့စေတနာကနေပြီးကိုပြုတ်နေတဲ့ကောင်းမှုတွေကိုတပါးသောတတ္တဝါအလုံးနဲ့လိုက်ပြီးလောက်ကြဟေအဲ့ဒီလိုမျိုးကိုကပေးလိုက်တော့ကြမှုကိုရတာဖြစ်ပါတယ်အများကပတ္တနုမောဒနာကြတော့သာဓုသာဓုကြတော့ခေါ်တဲ့လူကရဘာဖြစ်လို့လဲဆိုတော့ပါဠိဆိုတာဆွဲယူတာဆွဲယူတဲ့ပုဂ္ဂိုလ်ကကျွန်တော်ကောင်းမှုကုသိုလ်လုပ်နေတာတွေ့လဲတွေ့ရော तू ကသာဓုသာဓုသာဓုလဲကျွန်တော်တို့အလုပ်ခေါ်တယ်ဘာဖြစ်လို့ခေါ်လဲဆိုမင်းလည်းအမေ तू ကြွေးတယ်စာကောင်းတယ်ကောင်းနေစွာကောင်းနေစွာတဲ့သာဓုဆိုတာကောင်းနေစွာလဲစာလို့ကောင်းနေတဲ့ဒီလိုမဟုတ်ပါဘူး तू ပြုတ်နေတဲ့ကောင်းမှုကုသိုလ်ကိုကြည့်ပြီးတော့ငိုလဲစုလို့လုံမယ်ပါဠိဆိုတာလုံမယ်အဲ့ဒီလုံမင်းဆိုတဲ့စေတနာသည်ကံဖြစ်သွားခဲ့ပါတယ်ဒါကြောင့်မလို့အမြပေးတဲ့ပုဂ္ဂိုလ်ကလောက်ကြသူရတာဖြစ်ပါနဲ့ပါဠိခေါ်တဲ့လူကလည်းလောက်မယ်အဲ့ဒီစေတနာကကံဖြစ်ပါတယ်ဒါကြောင့်မလို့ဒါနပြုတဲ့နေရာမှာညံရှင်ပြီးလောက်ပါဆိုတာအဲ့ဒါပဲဖြစ်ပါတယ်ကဲဒီလိုဆိုရင်ဒါနပြီးရင်ဒုတိယကသီလသီလဆိုတာနံပါတ်၁ကရိုးရိုးသီလဆိုတာလူတိုင်းသိတာပဲ၅ပါးသီလလူဆိုတာ၅ပါးသီလသီလရှင်ဆိုရင်၈ပါးသီလ၉ပါးသီလကိုရင်ကလေးတွေကြတော့၁၀ပါးလို့အလွယ်ပြောတယ်အနောက်ကကိုလေးတစ်လုံးပြုတ်သွားတယ်တရားနဲ့ကိုပါပါပါတယ်ပိတ်မကွာဘူးတလုံးလေးပြုတ်သွားတာတရားကိုပါပါပါတယ်အဲ့ဒီတရားကိုပါသည်လိန်ဆယ်ပါးဒံဆယ်ပါးခန္ဓာကဝက14ပါးဆိုတော့34ပါးဖြစ်တယ်ဒီဘက်မှာကြံတာက85ပါးသည်တိခိယဝက85ပါးပါပါတယ်အလုံးပေါင်းရင်တရားနဲ့ကိုပါရှိပါတယ်နောက်သံဃာတော်တွေကြတော့ယဟန်နေထိုင်တာကြတော့228တသောသိက္ခာပုဒ်ဒီအကျဉ်းဖြစ်ပါတယ်မာတိကအကျေချင်းရင်ကတိကိုထောင်ကိုထောင်တရာနဲ့80 9,000နဲ့3,000နဲ့6,000ဖြစ်ပါတယ်အဲ့
ဲ့လောက်ကျေပြောလာတဲ့ဝီနီတော်တွေကိုထိမ့်သိဆောက်ရှောက်နေတဲ့တန်ဃာတော်တွေမို့လို့စက်ကြောဝီမင်းတွေရတယ်ကတော့တာယင်းနေ့မှဖြစ်တဲ့ကိုရင်ကလေးဖြစ်ပေမဲ့လည်းမိဘတွေစက်ကြောဝီမင်းတွေကတော့ချင်းတီဟောနေတော့ကြီးမားလာတဲ့သီလတွေကိုထိမ့်နေလို့ဖြစ်ပါတယ်ဒါကြောင့်မလို့သီလတွေအနည်းဆုံးတော့မထိမ့်ချင်နေပါအနည်းဆုံးတော့သိဖို့ကောင်းပါကျွန်တော်လူသားတို့ဒီကျွန်တော်ပုံမှန်ဖြစ်နေလူတွေတို့ဒီငါးပါးသီလကိုတော့သိဖို့ကောင်းတယ်ထိမ့်တာမထိမ့်တာကနောက်ပိုင်းကိစ္စသီဖို့တော့ကောင်းတယ်ဆိုတာလေသီလဖြစ်ပါတယ်ရိုးရိုးသီလထားလိုက်မယ်နံပါတ်1ကအပ္ပစာယနာဆိုတာအယုသိပြီးတဲ့ကုသိုလ်ဖြစ်ပါတယ်တန်ဃာတော်တွေကတော့တဲ့အခါမှာတကယ်ကိုရိုးရိုးသီသီနဲ့ကတော့တယ်အဲငါထီချင်းငါပြန်နေကတော့တယ်ပြီးတော့တန်ဃာတော်တွေရှေ့ကပြန်ထွက်လို့ရှိရင်လက်ဦးလေးချီပြီးအနောက်ဆုပ်ပြီးထွက်တယ်တန်ဃာတော်တွေကြွလာရင်ခြေစုံရပ်ပြီးလက်ဦးချီပြီးခေါင်းလေးငုပ်ပေးတယ်ဟိုလူကြီးသူမရှေ့ကသွားရင်ခေါင်းလေးငုပ်ပြီးသွားတယ်အဲ့ဒါအလုံးလို့ဒီပါလဲဆိုတော့အပ္ပစာယနာကုသိုလ်ဖြစ်ပါဆန်နဲ့တပြောင်းမှမကုန်ပင်မတာမဟုတ်ဒါကြောင့်မလို့နေ့စဉ်တိုင်းမှာလည်းအပ္ပစာယနာကုသိုလ်ယူလို့ရပါတယ်။နံပါတ်3ကြတော့ဝေယဝစ္စဆိုတာလှုပ်အားပေးတာဖြစ်ပါတယ်။ကောင်းမှုကုသိုလ်တွေလုပ်တဲ့နေရာမှာလှုပ်အားပေးတာကိုဝေယဝစ္စလို့ခေါ်ပါတယ်။ဒီနေ့ဓမ္မဆွေးနွေးမယ့်ခန္ဓာကြီးပေါ်ပေါက်အောင်ကမ္မဂထပြုပြီးစီစဉ်ဆောင်ရွက်ပေးတဲ့အလူရှင်တွေပြီးတော့ကြံတဲ့ပုဂ္ဂိုလ်များကနေပြီးနိုင်တဲ့ဘက်ကအလုံးဝရောပတ်ပို့ကြတယ်။ခုံလေးတစ်လုံးမှသာစတပြည့်စီလေးတစ်ချောင်းလဲတာကစအဲ့ဒါဒီဝေယဝစ္စကုသိုလ်ဖြစ်ပါတယ်လို့ဝေယဝစ္စကုသိုလ်ဒီလည်းပဲကျွန်တော်တို့ပိုက်ဆံတပြားမှမကုန်ပါဘူး။ခက်လည်းမခက်ခဲပါဘူးလို့ကျွန်တော်တင်ပြချင်ပါတယ်။အဲ့ဒါဒီသီလနဲ့ပတ်သက်တာဖြစ်ပါတယ်။နောက်ဆုံးအုပ်စုဘာဝနာအုပ်စုကြတော့နံပါတ်၁ဒီရိုးရိုးဘာဝနာဖြစ်ပါတယ်။ရိုးရိုးဘာဝနာဒီလူတိုင်းပွားတတ်ပါတယ်။သို့တော်လည်းပဲဘာဝနာကိုပွားဖို့ပြောတဲ့အခါမှာမအားသေးဘူးလူတွေပြောပါတယ်။အားဖို့မလိုပါဘူး။ဘာဝနာဆိုတာအားဖို့မလိုပါဘူး။သိဖို့ပဲလိုပါတယ်။သိရင်တစ်စက္ကန့်နဲ့မှလည်းပွားလို့ရတယ်။တမိနဲ့မှလည်းပွားလို့ရပါတယ်။နိတိသွားရင်လွယ်ပါတယ်။ဥပမာမအားဘူးဆိုတဲ့လူကိုလွယ်လွယ်လေးနဲ့ပြောမယ်ဆိုမနေ့အဲ့ရထားလို့မျက်နှာသက်တော့မယ်။အဲ့ရကနိုးလာတာမအားပဲနဲ့နိုးသလား။မအားမနဲ့လည်းနိုးဟုတ်ဘူးဗျာမအားလို့ရမြောက်နိုးရတော့ပါပဲနိုးနဲ့နိုးရောအနန္တစัจကြောတာတတ်တော်များအားလုံးကြမ်းမှာချမ်းသာကြပါစေလို့မေတ္တာပို့လို့မရဘူးလားလုံးဝမပွင့်ပါဘူးတမီနဲ့မှမကြဘူးခဏလေးနဲ့ပြီးသွားပြီအဲ့ဒါလည်းဘာဝနာပဲလူလူကဗုဒ္ဓနုတ္တိတွေပွားရတယ်ဘာဝနာပါပဲဒါကြောင့်မလို့ဘာဝနာဆိုတာသိဖို့သာလျင်လူပါလေဒါရိုးရိုးဘာဝနာချက်ပြောရင်တော့အများကြီးပါနံပါတ်1ကနံပါတ်1ကကြတော့ရိုးရိုးဘာဝနာပြီးရင်နံပါတ်1ကကြတော့ဓမ္မဘာဝနာဖြစ်ပါတယ်ယနေ့ယောဂီပေါင်းတို့ဘုရားရှင်ရဲ့တရားတော်တွေကိုနားကြားနေကြတယ်နားထောင်နေကြတာအလုံးတို့ဒီဓမ္မဘာဝနာကြားနာတဲ့ကုသိုလ်ရရှိပါတယ်နံပါတ်3ဒီဓမ္မဒေသနာကျွန်တော်ကနေပြီးဘုရားရှင်ရဲ့တရားတော်တွေပြန်လဲပြီးပြောနေတာဟာဓမ္မဒေသနာကုသိုလ်ဖြစ်ပါတယ်ယောဂီပေါင်းတို့လည်းအိမ်ပြလို့တလုံးတစ်ပါးသားလေးပြန်ပြောရင်ဓမ္မဒေသနာကုသိုလ်ရရှိပါတယ်နံပါတ်4ကကြတော့ဒိဋ္ဌိစုဓမ္မဆိုတာအယူဖြောက်မှန်ခြင်းဖြစ်ပါတယ်ဖြောက်မှန်တဲ့အယူဖြစ်ပါတယ်နေ့ပြန်ကြရင်တော့ဖြောက်မှန်တဲ့အယူနဲ့ပတ်သက်ပြီးမိစ္ဆာဒိဋ္ဌိနဲ့ပတ်သက်ပြီးရောကျွန်တော်ချက်ပေးပါမယ်ဒီလိုဆိုရင်ယခုပြောသွားတော့ပုံညကရိယာ7ပါးဆိုတာဒီအလွယ်တကူနဲ့လုပ်လို့မရဘူးလားလို့ပြောရင်ရပါတယ်။ဘာမှလည်းမပင်ပန်းပါဘူး။အိမ်တန်လည်းလွယ်ပါတယ်။ပြီးတော့အဲ့ဒီပုံရကရိယာ7ပါးကိုလဲမဆွဲတဲ့ပလိယာတနာ7ပါးလို့အဲ့ဒီလိုမျိုးနိုင်ရှင်ပြီးဖော်ပြတာ။ဘာဖြစ်လို့ဖော်ပြလဲဆိုလဲမဆွဲတဲ့ပလိယာတနာဆိုတာယနေ့ယောဂီတို့အကလို့ရက်ွက်ထမ်းမှဆွဲကြပါတယ်။အဲ့ဒီပလိယာတနာဆွဲလို့ရှိရင်ဘာကုန်တယ်လဲမင်းရင်ဖတ်ဆန်တော့အိမ်တန်ကုန်ပါတယ်။ပလိလုံးကြီးတွေဝယ်ရတာနဲ့ပဒိန်ဆိုင်မှာသွားလို့ရတာနဲ့ပြီးတော့လည်းဘာကောင်းတယ်လဲပြောရင်တခုခုရမှာကြောက်ရတာနဲ့ဓမြတိုင်းမှာကြောက်ရအိမ်ပြန်တော့တချော့ရတယ်မိခင်တန်တာမှာသိမ့်ရတယ်ရေချိုးတော့ဖြုတ်ရတယ်အိမ်တော့ဖြုတ်ရတယ်ကောင်းတာဘာပါကလဲမင်းလိုက်ရင်တခုတော့ပါတယ်ဘာကောင်းလဲဆိုတော့လှတယ်လေအချို့ကပြောပါတယ်ကျွန်တော်မျက်စိရကြည့်တော့လုံးဝမလားဘူးခွက်တော့ပါဘာနည်းနဲ့တူတယ်အယူကြီးနဲ့တူတာလုံကြီးတွေဆွဲတော့အော်အမြဒီမှာပါရခွက်တော့နော်တချို့တွေဆွဲတော့အကြီးကြီးကြီးဘာကြီးနေမသိဘူးသူက fashion တွေပါတယ်ပြောပါတယ်အဲ့လိုဆွဲပြီးတော့ဘာကောင်းလဲမင်းရနောက်ဆုံးကြတော့တလုံးနဲ့ထွက်လာတယ်ကြွားလို့ရတာပေါ့လေအဲ့ဒါလေးတခုတော့မှန်ပါတယ်ငါကဆွဲနေတာပေါ့တဲ့တကယ်တမ်းကကြတော့အဲ့လိုဆွဲတဲ့ပလက်ရတာမဆွဲနိုင်လို့မပြောပါဘူးကိုကြိုက်လို့ကိုဆွဲတာဆွဲကြပါပေါ့ပေါ့ဖျားပေးတဲ့ပလက်ရတာကြတော့ဘာမှမကုန်ဘူးဖြုတ်ဖို့ဖြုတ်ရသေးလို့လားဆိုတော့ရေချိုးတော့လဲဆွဲထားလို့ရတယ်။ဘယ်နေရာမဆိုဆွဲလို့ရတယ်တက်တယ်လိုက်တာလှလိုက်တာပြီးတော့အဲ့တော့လဲဆွဲရတယ်ဗျာ။ဘယ်နေရာရောက်အောင်ဆွဲရအခုလဲဆွဲလို့ရတယ်နောက်လဲဆွဲတစ်သိမ့်လုံးလဲဆွဲလို့ရတယ်။ကဲဘယ်တိဆွဲသွားမလဲဆိုတော့တချို့ကသေတဲ့အထိလို့ပြောတယ်သေပြီးရောထပ်ဆွဲလို့မရဘူးလား။ရပါတယ်။တပံတရားလုံးဆွဲသွားလို့ရပါတယ်။ဒါကြောင့်မလို့လဲမဆွဲရတဲ့ပလဲရတာဆယ်ပါလို့ပြောတယ်ပုံညာကရိယာဆယ်ပါတည်တယ်ကျွန်တော်တို့ဗုဒ္ဓသာသနာဝင်အားလုံးအချိန်တန်ပုဂ္ဂိုလ်တိုင်းအားလုံးဆွဲနိုင်အောင်ကြိုးစားနိုင်ကြပါစေဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ဒီပုံညာကရိယာဆယ်ပါကိုလည်းပြောသွားခဲ့တာကပါဇက်ပြောလို့မဟုတ်ပါဘူးတဲ့ပြီးတော့နှုတ်ဖြားလေးတယ်မဆုံးဘူးဘုသူတရားရုံမဟုတ်ဘူးတဲ့ကိုယ်တိုင်ကြကြပါကိုယ်တိုင်ချစ်ချင်းအဖြစ်ကိုယ်လည်းအကျိုးရှိအများလည်းအကျိုးရှိပြီးတော့ဒီဘဝတင်မကတတံတရားလုံးတွေကောင်းတယ်ဒီလိုပဲလော့ကီမကလော့ကုတ်တရာအထိအကျိုးပေးပါတယ်လို့ပြင်ပြခြင်းအဖြစ်ဒီကောင်းစဉ်မှာနောက်ဆုံးကောင်းစဉ်အသေးလေးနဲ့ကျွန်တော်တင်ပြပါမယ်ကေတမုတ်တိတုတ်တန်းဆိုတာဒီနေ့ယောဂီများအားလုံးအင်မတန်မြင့်မားလာတဲ့
တုတ်တန်တစ်ခုဖြစ်ပါတယ်9မိနစ်လောက်ကြော်သွားခွက်လို့နော်ကျွန်တော်နေနေဒီတုတ်တန်ကြီးအရေးကြီးတော့လို့ကာလာမတ်တုတ်လို့လဲဆိုပါတယ်အဲ့ဒီတုတ်တန်ကြီးဒီဘလောက်အရေးကြီးလဲလို့ပြောရင်ခဏကဘာမှာ